ခိုင်မြင့်နယ်မှာရှိတဲ့မောင်တောနဲ့ပူတီတောင်မြို့နယ်တွေမှာနိုင်ငံသားစစ်စီရေးလှုပ်ဆောင်မှာဥပဒေနဲ့အညီလှုပ်ဆောင်ပေးဖို့ဒီကနေ့မတ်လ21ရက်နေ့မှာစစ်တွေမြို့ဝင်းကဘာကွင်းမှာဒေသခံတွေစုဝေးဆန္ဒပြခဲ့တယ်လို့သိရပါတယ်ဒီလိုစုဝေးဆန္ဒပြမှုကို9ရက်ကြာပြုလုပ်ဖို့စီစဉ်ထားပြီးဘူတီတောင်မောင်တော်ရသေးတောင်စစ်တွေဒေသခံတွေကပြုလုပ်နေတာဖြစ်ပါတယ်ဆန္ဒထုတ်ဖော်ခြင်းနဲ့ရရှိဆန္ဒထုတ်ဖော်ဖြစ်တဲ့အကြောင်းကိုဥဆောင်ဆန္ဒထုတ်ဖော်မှာပါဝင်သူဥအောင်ထေးကအခုလိုပဲပြောပါတယ်ကျွန်တော်တို့ဒီနေ့မနေ့ကတည်းကစပြီးတော့ဒီဝင်ကဘာကွင်းကြီးမှာကျွန်တော်မောင်တော်ဒေသဘူတီတောင်ဒေသရသေးတောင်ဒေသစစ်တွေမြို့ကန်ကိုယ်စားလှယ်တချို့ကနေပြီးတော့စုဝေးဆန္ဒပေါ်ထုတ်နေရတဲ့ဒီရေရှဲကတော့အဓိက1982ခုနှစ်နိုင်ငံသားဥပဒေနဲ့ညီမျှမှုမရှိပဲနဲ့မြန်မာစိုးရကနေပြီးတော့ဘင်္ဂလိကလာတွေပေါ်မှာနိုင်ငံသားကတ်ထုတ်ပြနေတဲ့ဟာကိုကျွန်တော်တို့ကန့်ကွက်ဆန္ဒထုတ်ပေါ်နေတဲ့ဒီရေရှဲဖြစ်ပါတယ်ဒီလောက်တိုက်တာနဲ့ကျွန်တော်တို့ကရက်တက်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဟာဒီပြည်သူတွေရဲ့ကန်စားချက်တွေကိုထုတ်ပေါ်ဆန္ဒပြတဲ့အနေနဲ့ကျွန်တော်စုဝေးဆန္ဒပေါ်ထုတ်မှုတော့၅ရက်တိုင်တိုင်လုပ်တော့မယ်ဆိုပြီးတော့လက်ရှိဆုံးဖြတ်ချက်ချထားပါတယ်ဒီ၅ရက်တိုင်တိုင်ဆန္ဒထုတ်ပေါ်မှုကိုလည်းအစိုးရကနေနားလည်မှုမပေးနိုင်ဘူးဘာမှတုံ့ပြန်လာမှုမရှိဘူးဆိုရင်တော့ကျွန်တော်တို့ဒီဟဲ့သံဃာတော်တွေအပါအဝင်ခိုင်ပြင်းတဲ့လူထုတွေနဲ့ပြန်ပြီးတော့တိုင်းတိုင်းပင်ပင်ဆွေးနွေးပြီးတော့ဒီထက်မကပုံမို့တိရောက်တဲ့တောင်းဆိုမှုတွေပြုလုပ်တော့မယ်ဆိုပြီးတော့စီစဉ်ကြတာရှိပါတယ်ပူတီတောင်နဲ့မောင်တောမြို့နယ်အတွင်းနိုင်ငံသားကတ်တွေထုတ်ပေးရမှာဥပဒေနဲ့မညီကြောင်းဒေသခံတွေပါဝင်ခွင့်ရရည်အပြင်တရားမဝင်ပေးထားတဲ့ကတ်တွေပြန်လည်ရုပ်သိမ်းပေးရတို့ကိုတောင်းဆိုကန့်ကွက်ဆန္ဒထုတ်ဖော်ခြင်းဖြစ်တယ်လို့သိရပါတယ်ဆန္ဒထုတ်ဖော်မှာဥပဒေချိုးဖောက်သူကိုတရားစွဲဆိုရင်ပြည်내လောက်ဝကမူဝင်လွင်ကိုချက်ချင်းဖန်တရားမဝင်ထုတ်ပေးထားတဲ့ကတ်တွေကိုပြန်ရုပ်သိမ်းပေးကတ်လိန်လေရယူထားသူအရေးယူနိုင်ငံသားစီစီရေးကော်မတီမှဒေသခံကိုစလဲထည့်သွင်းပြီး1982ခုနှစ်နိုင်ငံသားဥပဒေအတိုင်းစီစီရေးရခိုင်လူမျိုးတည်တံ့ရေးရခိုင်မျိုးနယ်တည်တံ့ရေးစတာတွေကိုကြွေးကြော်ဆန္ဒထုတ်ဖော်ခဲ့ပါတယ်ဆန္ဒထုတ်ဖော်ခြင်းကိုမတ်လ19ရက်နေ့ကရခိုင်မျိုးနယ်စစ်တွေမျိုးအပါအဝင်မျိုးအချို့မှပြုလုပ်ခဲ့ပြီးနောက်မတ်လ20ရက်နေ့မှာတော့စစ်တွေမျိုးမှစုဝေးဆန္ဒထုတ်ဖော်တာဖြစ်တယ်လို့သိရပါတယ်